ကဘာကြီးကိုလွှမ်းမိုးမှုရှိလာပြီဖြစ်တဲ့တရုတ်ဗရန်အမှတ်တံဆိုင်များအားလုံးပဲမင်္ဂလာပါဓာမေပါ page ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဟိုးရင်တုန်းကဆိုရင်တရုတ်နိုင်ငံကထုတ်တဲ့ပြည်စီရီဟာတရုတ်ဆက်တရက်ဆုံးဆိုပြီးတော့မြန်မာနိုင်ငံကတင်စားခေါ်ဝေါ်ရလာအောင်အရန်ကိုအပြက်မြန်လာဖြစ်ပြီးအထီးမခံရွှေပကံနေဖြစ်ကြပါရယ်ဒါပေမဲ့ခေတ်ဒီစနစ်တွေပြောင်းလဲလာပြီးဤပညာရေးခင်မီတိုးတက်လာတဲ့အချိန်မှာတော့တရုတ်ပြည်စီရီဟာကမ္ဘာမှာပါဝင်တောင်းဝင်ရှိလာတဲ့အပြင်အရင်ကထက်လဲ quality ပိုကောင်းလာတာကိုတွေ့ရပါရယ်အခုလို quality ကောင်းလာတာနဲ့အပြားပဲတရုတ်နိုင်ငံရဲ့ brand တွေဟာကမ္ဘာကြီးပေါ်ကိုလွှမ်းမိုးမှုရှိလာပါပြီတရုတ်နိုင်ငံရဲ့ဘလို brand မျိုးကများကမ္ဘာပေါ်မှာနာမည်ကြီးဖြစ်မလဲ။ဘာကြောင့်နာမည်ကြီးရတာလဲ။ကဲဒါတွေကိုကျွန်တော်လည်းဒီလိုကြည့်လိုက်ရအောင်ပါ။ပထမဦးဆုံးအနေနဲ့ပြောချင်တာကတော့တရုတ်နိုင်ငံကထုတ်တဲ့ပြည်စီရီယာဟိုးရီခင်တုံးကလို quality မမီတော့တဲ့မကောင်းတာတွေမဟုတ်တော့ပဲအတော်လေးကိုကောင်းမွန်လာပြီဖြစ်တဲ့အပြင်ဤပညာရေးပြင်းမာလာတာနဲ့အမျှအဆင့်မြင့်လာပြီပဲဖြစ်ပါရယ်။တရုတ်ဝင်တည်ထားရတဲ့တရုတ်နိုင်ငံရဲ့ပြည်ပပို့ကောအကျိုးမြတ်ကတော့2022ခုနှစ်တုန်းကအမေရိကန်ဒေါ်လာ3,814.15ဘီလီယံပဲဖြစ်ပါရယ်။နိုင်ငံတော်တော်များများကတရုတ်ပစ္စည်းနဲ့မကင်းနိုင်တာဖြစ်တဲ့အတွက်အခုလောက်ကြီးပမာဏများပြနေရတာဖြစ်ပါရည်ပထမဦးဆုံးအနေနဲ့ကမ္ဘာမှာလွှမ်းမိုးမှုရှိတဲ့တရုတ် brand manager ကတော့ဤပညာမြင့်လျက်စေးပစ္စည်းတွေအပါအဝင် ID gadget တွေကိုထုတ်ပေးနေတဲ့ Xiaomi ပဲဖြစ်ပါရည် Xiaomi company ကိုစတင်တည်ထောင်ခဲ့တာကတော့တရုတ်နိုင်ငံပေကျင်းမြို့မှာဖြစ်ပြီး2010ခုနှစ် April လောက်ကစတင်ခဲ့တာဖြစ်ပါရည်မူလပထမ company စစချင်းကတော့ company ရဲ့အဓိကထုတ်ကုန်က smartphone တွေသာဖြစ်ပြီးနောက်ပိုင်းမှာလျက်စေးပစ္စည်းတွေမျိုးစုံကိုပါထုတ်လုပ်လာခဲ့ပါရည်2010ခုနှစ်လောက်တည်းကစတင်ခဲ့တဲ့ Xiaomi ဟာအခုဆိုရင်တော့ကမ္ဘာကြီးတစ်ခုလုံးမှာမသိသူမရှိတဲ့တရုတ်မှတ်စိတ်တခုဖြစ်နေပါပြီ။ Xiaomi ကထုတ်တဲ့ smartphone တွေကတော့အားလုံးထဲမှာမှပြောစမှတ်အတွင်ဆုံးဖြစ်ပါရယ်။တာမန်ဆိုရင်တော့ Mi Phone တွေလိုမျိုးအရင်အစင်းမြင့်တဲ့ smartphone တစ်လုံးကိုအသုံးပြုကျင်နေဆိုရင်ဒေါ်လာနဲ့ဆိုရင်ဒေါ်လာ500ဝန်းကျင်လောက်ကိုသုံးရမှာပါ။ကမ္ဘာမှာအကောင်းဆုံး smartphone တွေကိုထုတ်လုပ်နေတဲ့ Apple company ကတော့မှ Xiaomi Phone တွေလောက်ဈေးသက်သာပြီးအဲ့ဒီ low quality မျိုးကိုမပေးနိုင်သေးပါဘူး။ဒေါ်လာ1000နဲ့ရှိအသုံးပြုမှသာ quality ကောင်းကောင်းကိုရရှိတာဖြစ်ပါရယ်။ဒါပေမဲ့ Xiaomi ဖုန်းတွေကတော့အဲ့လိုမဟုတ်ပါဘူး။ဈေးနဲ့ပေါပေါတောင်းရုံနဲ့ရင် quality ကောင်းကောင်းပစ္စည်းတွေကိုကိုင်ဝင်ပေးထားတာဖြစ်ပြီးအဆင်ပြေတဲ့ဤပညာမြင့် smartphone တွေကိုလည်းတစ်လောက်ကိုတစ်မျိုးဆိုသလိုအသစ်တွေဆက်တိုက်ထုတ်နေတာဖြစ်ပါရယ်။ဒါကဘာလို့နောက်မှလည်း Xiaomi ဖုန်းတွေကိုအသုံးပြုနေတဲ့သူတန်းတန်းချီရှိနေတာဖြစ်ပြီးမြန်မာနိုင်ငံမှာဆိုရင်လည်းတော်တော်များများအသုံးပြုကြတာဖြစ်ပါရယ်။ smartphone တစ်လုံးကိုအဆင်ပြေမြင့်သုံးနေပြီးဈေးမြတ်များမသုံးနေသူတွေအတွက်ကတော့ Xiaomi ဖုန်းတွေကတကယ်ကိုမှတင်တော်တာပါ။ Xiaomi ဟာ smartphone တွေကြီးထုတ်တာမဟုတ်ပါဘူး။တခြားသောလျှက်စစ်ပစ္စည်းတွေကိုလည်းထုတ်ပါသေးတယ်။Xiaomi ကထုတ်တဲ့လျှက်စစ်ပစ္စည်းတွေဟာဆိုရင်တာမန်လျှက်စစ်ပစ္စည်းတွေတက်ဈေးနှစ်ဆ3ဆပို့ပြီးတော့တက်တာသလိုပို့ပြီးတော့လည်းအဆင်ပြေပါရယ်။ဒါကြောင့်မလို့လဲဈေးကွက်ထဲမှာဘာဝင်တန်းဝင်အမှတ်စိတ်တစ်ခုအဖြစ်ရပ်တည်နေတာဖြစ်ပြီးတကမ္ဘာလုံးတည်ကြတဲ့အမှတ်စိတ်အဖြစ်နံပါတ်1တရာကနေရပ်တည်နေတာဖြစ်ပါရယ်။ဒုတိယအနေနဲ့ကမ္ဘာမှာနာမည်ကြီးတဲ့တရုတ်အမှတ်စိတ်တစ်ခုကတော့ TikTok ပဲဖြစ်ပါရယ်။ TikTok ကဘယ်လောက်ထိအောင်မှနာမည်ကြီးလဲဆိုရင်သူ့ကိုအသုံးပြုသူအများများပြားလာတဲ့အတွက်တချို့သောနိုင်ငံတွေမှာဆိုရင်ဘန်းတော့ဘန်းထားရတဲ့အထိပါပဲ။ကမ္ဘာမှာ TikTok အသုံးပြုသူဟာ1ဘီလီယံနီးပါးလောက်ရှိတာဖြစ်ပြီးကမ္ဘာလူဦးရေမှာ10ဘီလီယံဝန်းကျင်ပဲရှိတာပါ။ပြောရရင်တော့ကမ္ဘာလူဦးရေရဲ့10ပုံပုံတစ်ပုံက TikTok ကိုအသုံးပြုနေတာဖြစ်ပါရည်။တကယ်ပဲလဲ TikTok ကအရန်ကမှကောင်းတဲ့ဖျော်ဖြေရေး website တစ်ခုဖြစ်သလိုအခုဆိုရင်ဈေးရောင်းလို့ရအောင်ပြုလုပ်ပေးထားတာမျိုးတွေ online shopping လုပ်လို့ရအောင်ပြုလုပ်ပေးထားတာမျိုးတွေနဲ့လူသုံးလဲများသလိုခေတ်လဲစားနေတာဖြစ်ပါရည်။အရင်ကထပ်တောင်းပို့ပြီးတော့ကျယ်ပြန့်လာပြီဖြစ်ပြီးထပ်တိုးပေးထားတဲ့နည်းပညာအသစ်တွေကြောင့် TikTok ဆိုရင်ပတ်စံလဲရှာလို့ရနေပြီဖြစ်ပါရည်။တချို့တွေဆိုရင် TikTok ဟာအိမ်မက်ဒီကိုအကောင့်ထဲပေါ်ပြီးတဲ့နေရာနာမည်ကြီးဖို့အတွက်အလွယ်ကူဆုံးနေရာဘဝကိုတောင်ပြောင်းလဲပြီးတဲ့နေရာဆိုပြီးတော့မှခွန်ဆူကြပါသေးတယ်။ကျွန်တော်မြန်မာနိုင်ငံမှာဆိုရင်လည်း TikTok အသုံးပြုသူတွေဟာအတော်လေးကိုများပြားတာဖြစ်ပြီးနာမည်ကြီးကြီးရင် TikTok ဆော့ပါဆိုတဲ့ခေတ်ကိုတောင်ရောက်ရှိနေပါပြီ။နည်းပညာနဲ့ပတ်သက်လို့ဘာမှတိတ်မဟုတ်တဲ့ကျွန်တော်တို့နိုင်ငံမှာတော့ TikTok ကတလောက်လွှမ်းမိုးမှုရှိနေတာနည်းပညာရန်စင်းမြင့်တဲ့နေရာတွေမှာဆိုရင်ဘလောက်တောင်လွှမ်းမိုးမှုရှိမလဲဆိုတာပရိသတ်ကြီးတို့ကိုယ်တိုင်ပဲစဉ်းစားကြည့်လိုက်ပါ။တရရမြောင်နေတဲ့ကမ္ဘာမှာနာမည်ကြီးတဲ့တရုတ်အမှတ်စိတ်တစ်ခုကတော့ EV ကားတစ်စိတ် BYD ပဲဖြစ်ပါရယ်။တရုတ်နိုင်ငံကထုတ်တဲ့ EV ကားတွေဟာကမ္ဘာမှာနာမည်ကြီးပဲဖြစ်ပါရယ်။ဘယ်နိုင်ငံကမှတရုတ်နိုင်ငံကရောင်းချနေတဲ့ EV ကားစင်းလုံးကိုလိုက်လို့မမီပါဘူး။သူတို့ဟာဈေးသက်သာဆုံးနဲ့အကောင်းဆုံးဆိုတဲ့ quality ကိုပေးထားတဲ့အပြင်ပမာဏများများကိုထုတ်လုပ်တာဖြစ်တဲ့အတွက်တိတ်မကြခင်နှစ်အနည်းငယ်အတွင်းမှာပဲတကမ္ဘာလုံးတရုတ်က EV ကားတွေကိုစီးနိုင်တော့မယ်လို့ပညာရှင်တို့ကတော့ယူဆထားပါရယ်။BYD ကုမ္ပဏီကိုတည်ထောင်ခဲ့တာကတော့1995ခုနှစ်ဖြန့်ကျမ်းမြို့မှာပဲဖြစ်ပါရည်။ဘူလာပထမထုတ်လုပ်ခဲ့တာကတော့အားသွင်းလို့ရတဲ့ဘက်ထရီတွေကိုထုတ်လုပ်ခဲ့တာပါ။2003ခုနှစ်မှာဆိုရင်တော့အော်တိုမိုဘိုင်းလောကတွေကိုရောက်ရှိလာတာဖြစ်ပြီးလျှက်စင်းနဲ့မောင်းနဲ့ဆိုင်ကယ်လျှက်စင်းနဲ့မောင်းနဲ့စပိန်စာရာတွေကိုထုတ်လုပ်ခဲ့ပါရည်။ဒီကနေပဲအစင်းစင်းအစင်းမြင့်လာရင်လျှက်စစ်ကားတွေကိုထုတ်လုပ်နိုင်တဲ့အထိအစင်းမြင့်လာခဲ့တာဖြစ်ပါရည်။လျှက်စစ်ပစ္စည်းသုံးမောင်းနေလို့ရတဲ့ပစ္စည်းတွေနဲ့ပတ်သက်လို့ရှိရင် BYD ကုမ္ပဏီဟာကမ္ဘာမှာပဲနာမည်ကြီးတာမဟုတ်ပါဘူး။တရုတ်နိုင်ငံတွင်းမှာလည်းနာမည်ကြီးအမှတ်စိတ်တစ်ခုဖြစ်ပါရည်။BYD ကုမ္ပဏီရဲ့စွမ်းဆောင်ရည်ထဲမှာနာမည်အကြီးဆုံးကတော့လျှက်စစ်နဲ့မောင်းနေတဲ့ကားတွေကိုဆိုလာစနစ်နဲ့အားသွင်းလို့ရအောင်ပြုလုပ်ပေးလိုက်တာပဲဖြစ်ပါရယ်။ quality ကောင်းတဲ့လျှက်စစ်ကားတွေကိုနှစ်စဉ်အစည်းအဝေးတန်းနဲ့ချီအောင်ထုတ်လုပ်နိုင်တဲ့အပြင်၎င်းဘာလုံးကိုတင်ပို့ရောင်းချနိုင်တဲ့အတွက်မယိုးမသားတွေပြုလုပ်ထားလားဆိုပြီးမတင်ကောင်းမကင်းနေတော့မှစောင့်ကြည့်ခြင်းခံခဲ့ရပါသေးတယ်။ဘာပဲဖြစ်ဖြစ်လက်ရှိမှာတော့တရုတ်ကထုတ်တဲ့ EV ကားတွေဟာ
ကမ္ဘာမှာအကောင်းဆုံးလို့ပြောလို့မရဘူးဆိုပေမဲ့ဈေးသက်သက်တသားနဲ့အနည်းငယ်ကားစီးကျင်သူတွေအတွက်ကတော့တခုရီးသောရွေးချယ်ကြပဲဖြစ်ပါလိမ့်မယ်။တခြားသောကုမ္ပဏီတွေကထုတ်လုပ်တဲ့လျက်စစ်ကားတွေဟာဆိုရင် quality ကောင်းပင်ကောင်းသောညာလဲဈေးနှုန်းမှာတော့တာမန်လူတွေလည်းမတက်နိုင်တော်ယုံတန်ယုံတထေးတွေတော့မတက်နိုင်တဲ့ပုံမှန်တာပဲဖြစ်ပါရင်ဒါကြောင့်မို့လို့လဲတရုတ်နိုင်ငံရဲ့ EV ကားကုမ္ပဏီ BYD ဟာကမ္ဘာနဲ့နာမည်ကြီးနေရတာဖြစ်ပါရင်စတောက်ထမြောက်အနေနဲ့ကမ္ဘာမှာနာမည်ကြီးတဲ့တရုတ်မှတ်စိတ်တစ်ခုကတော့တန်းဆန်ပဲဖြစ်ပါရင်တန်းဆန်အောင်ဆိုရင်တော့ technology service platform တစ်ခုဖြစ်ပြီးမီဒီယာနဲ့ entertainment ကိုအဓိကလုပ်ကိုင်တာပါဒါစား platform ဟာလွန်ခဲ့တဲ့နှစ်နိုင်ငံကပေါ်ပေါက်လာတဲ့ဆိုပေမဲ့အခုချိန်မှာတော့ဤပညာပိုင်းဆိုင်ရာမှာအအောင်မြင်ဆုံး technology platform တစ်ခုဖြစ်တယ်လို့ဆိုရမှာပါ။ဒါစားဆိုရင်ကျွန်တော်တို့အားလုံးသိကြတာက PUBG တစ်ခုရဲ့လောက်ကိုပဲပြင်မြင်ပေမဲ့ဒါစားနဲ့သက်ဆိုင်နေတဲ့တခြားသောအရာတွေလည်းအများကြီးရှိပါသေးတယ်။နာမည်အကြီးဆုံးကတော့ gaming ပိုင်းမှာဆိုပေမဲ့ technology နဲ့ပတ်သက်တဲ့စီးပွားရေးဈေးကွက်တွေ online service တွေ financial service တွေနဲ့တခြားသော technology platform တွေကိုများစွာအထောက်အကူပြုလုပ်နေပါတယ်။ဤပညာနဲ့အလန်းမွေးတဲ့ပရိသတ်ကြီးတွေအတွက်ကတော့တရုတ်နိုင်ငံရဲ့ဒါစားကုမ္ပဏီကိုတည်ကြပေါက်တည်ကြမှာပါ။နောက်ဆုံးကြံရှိနေတဲ့တရုတ်နိုင်ငံရဲ့ကမ္ဘာပေါ်မှာလွှမ်းမိုးမှုအရှိဆုံး brand marketing ကတော့ Alibaba ပဲဖြစ်ပါတယ်။ Alibaba ဆိုတာကတော့နာမည်ကျော် online shopping website ကြီးဖြစ်ပြီးတကမ္ဘာလုံးအနှံ့ကဘယ်နေရာကမဆိုးပစ္စည်းမှယူလို့ရတဲ့ website ကြီးတစ်ခုပဲဖြစ်ပါတယ်။ Alibaba နဲ့အပြိုင်ဆိုင်ကတော့ Amazon website ပါ။ Amazon ဟာလည်းပဲတကမ္ဘာလုံးအနှံ့ကပစ္စည်းမှယူလို့ရတဲ့အရာမှ online shopping platform ကြီးဖြစ်ပါတယ်။ဒါပေမဲ့အားလုံးရဲ့အပြောရတော့ Alibaba ကတော်တော်လေးတာရဲလို့တည်ထားတာပါ။Alibaba ဟာပစ္စည်းတော်များများကိုမှာယူလို့ရတဲ့အပြင် promotion ပေးတာတွေဈေးလျှော့ပေးတာတွေဒါမျိုးတွေကိုပြုလုပ်ပေးတဲ့အတွက်နာမည်ကြီးရတယ်လို့ဆိုပါရင်ပိုင်ရှင်ဖြစ်သူကလည်းကမ္ဘာမှာချမ်းသာဆုံးပုဂ္ဂိုလ်တစ်ယောက်ဖြစ်နာမည်ကြီးသလိုတရုတ်နိုင်ငံရဲ့နာမည်ကြီးပုဂ္ဂိုလ်တစ်ယောက်ဖြစ်တဲ့ဂျမားပဲဖြစ်ပါရင်ဒါတွေကတော့ကမ္ဘာမှာအထူးကရန်မှုမှုရှိနေတဲ့တရုတ်နိုင်ငံရဲ့ brand marketing တွေပဲဖြစ်ပါရင်လွန်ခဲ့သောနှစ်တည်တုန်းကလည်းတရုတ်နိုင်ငံရဲ့နာမည်ကြီးနည်းပညာကုမ္ပဏီနှစ်ခုဖြစ်တဲ့ Huawei နဲ့ Lenovo ဟာအတော်လေးလွှမ်းမိုးမှုရှိခဲ့သေးတာပါဒါပေမဲ့လည်း Xiaomi ပေါ်ပေါက်လာတဲ့အချိန်မှာတော့ဒီ Marsite ရဲ့နာမည်ဟာမေးမိန်လာရပြီးထင်သလောက်နာမည်မကြီးတော့တာပဲဖြစ်ပါရယ်။ကဲဒါဆိုရင်တော့ဒီနေ့တင်ဆက်ပေးခြင်းတဲ့အစီအစဉ်လေးကဒီလောက်ပါပဲ။နောက်ထပ်လည်းအခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးပါဦးမယ်။အစောနေ့ကြီးရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။